မင်္ဂလာပါရှင်ဇန်နဝါရီလ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျူရူတိမ်မုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတင်းတန်းတရနေတင်းထူရနေပြီးတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့အကြံမင်္ဂလားပင်လယ်ရောတော့တင်းနေငယ်ဖြစ်ထောနေပါတယ်မြန်မာပင်လယ်ပြင်ခမန်းချက်ကတော့မြန်မာကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလှိုင်းအနှိမ့်ငယ်နဲ့လှိုင်းတန်းတန်းရှိနေပါတယ်လှိုင်းမြင့်နေကတော့3ပီရနဲ့6ပီလောက်မြင့်တက်နေပါတယ်ရှင်မိုးရွာတနိုင်မှုခမန်းချက်တွေကတော့နေပြည်တော်စကိုင်းတိုင်းအောင်ပိုင်းလမ်းလေးတိုင်းပဲခူးတိုင်းအေရီတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာအများအပြားသားရနိုင်ပြီးတော့ကျန်းမာရေးနဲ့တန်းနေမှာတင်းတန်းတက်ဖြစ်ထွားနိုင်ပါတယ်နေပူချိန်ခမ်းမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့ရန်ကုန်တိုင်းမှာ34ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေမိုးလေဝသခမ်းမန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့ရှင်